့ကိုနေတို့လည်းပြောကိုနေတို့အသားအရင်ပြောခါကြတော့လို့ပြောထားအသားပြောင်ရည်ပိုင်းလုံနေပါရဲ့တွေ့လိုက်လို့ရှိရင်မင်းသမီးလေးတွေကပုံပြီးဖြူတက်တာပဲများရဲ့လေဟုတ်ကြမင်းသမီးလေးကလည်းမဲနေမှာဆိုလို့ဒီရက်ပိုင်းအားချောင်းမှာတွားချင်တာတော့မတွားရဲဘူးဒီကိုလို့စမတ်ကြောင်နေတက်တယ်ကိုကိုအသားရည်ပိုင်းဘီယူဆိုင်မှုပိုင်းအစုံပေါ့ဘက်စုံမှာကိုနေတို့ကတကယ်လေးစားအားကြရဲမှာပါပါရဲ့ရှင်ဟုတ်ဟုတ်စိတ်ကြရတာကိုယ့်ရဲ့ character ကတော့တွတ်တယ်စကားပြောတာတွတ်တယ်မှန်တယ်ပေါ့နော်ဒါပေမဲ့မလို့အပ်ပဲနေတော့တစ်ချိန်လုံးလဲဟိုလှုပ်စီခါရွာနေလို့အစ်မပြေဘူးလေသူနေရာနဲ့သူပေါ့တရားမဲ့နေရာတရားပေါ့အဲအေးပြီးတော့ငြိမ်သွားရတော့မပါဘူးထင်တာပဲပါပါဘူးဟုတ်ဘယ်ပြရ MSI တခုတခုတနည်းထဲမှာလည်းအများကြီးပဲဆင်းယူနေရဆိုတော့အမြဲတောက်လျှောက်ဂုံပြူနေရဆိုတော့ဘယ်ပြောမလဲထက်ဆင်းတက်ဂုံပြူပါတယ်လို့ဒီထက်လည်းအများကြီးဒါ brand နဲ့အများကြီးကိုစားပြူနိုင်တဲ့အနုပညာရှင်ကောင်းတယောက်ဖြစ်ပါစေလို့ဆုတောင်းပေးပါတယ်ရှင်အဲပြီးတော့ဒီနေ့ဆိုလို့ရှိရင်တော့ the heritage flavor ရဲ့အဲဆိုင်သစ်ဖွဲ့ပွဲပေါ့နော်ဒီဆိုင်ရှင်ရဲ့မွေးနေ့လည်းဖြစ်တယ်ဆိုတော့ဆိုင်ရှင်ကိုပေါင်းထုတ်ကိုတော်လည်း happy birthday ပါလို့ဟုတ်ကဲ့လို့လားမဟုတ်ပါသူညာနေသူပေါ့အမြဲတမ်းတွက်နေဟိုစိတ်ကြရတာကိုယ့်ရဲ့ character ကတော့တွက်တယ်စကားပြောတာတွက်တယ်မှန်တယ်ပေါ့နော်ဒါပေမဲ့မလို့အပ်ပဲနေတော့တစ်ချိန်လုံးလဲဟိုလှုပ်စီခါရွာနေလို့အစ်မပြေဘူးလေသူနေရာနဲ့သူပေါ့တရားမဲ့နေရာတရားပေါ့အေးအေးပြီးတော့ငြိမ်သွားရတယ်တော့မပါဘူးထင်တာပဲပါပါဘူးအာကြည့်ရလူတွေပေါ့မူတည်ရယ်ကိုတော့တောင်ချစ်နေတဲ့လူကြတော့လဲတွက်ငြိမ်စိတ်ဆိုးလို့နှခိုင်းပဲစူစူဘလောက်ပဲဒေါ်လာတွက်ပြီးအော်ဆဲဆဲချစ်တာချစ်တာပဲအဲ့အဲ့လိုလှပြီးချစ်စရာကောင်းအောင်လို့နေလေဘလောက်ပဲဟိုအရန်ကောင်းမှရဆိုရစီးရေပေါင်းနေတဲ့မှာဝင်နေအောင်နေလေမချစ်တဲ့လူကမချစ်ဘူးမုန်းတဲ့လူကမုန်းတာပဲအဲ့ဆိုတော့လက်ခံတဲ့လူပေါ်မှာပဲမှုကြည့်ပါရဲဟုတ်မနတိကာရကောင်းကောင်းလေးဟိုယူကြပါလို့ပဲပြောချင်တယ်အဲ့အခုကလောက်တဲ့လူတွေအများကြီးပဲလောက်ကြပါရဲသူကနဲ့သူတော့လုံနေကြတာပဲအကုန်လုံးငိမ့်တဲ့လူတွေငိမ့်တဲ့လောက်တဲ့လူတွေလောက်တဲ့အဲခစ်တခစ်မှာတော့တယောက်တည်းဆိုတာမရှိပါဘူးအကုန်လုံးကတော့သူကနဲ့သူကာရက်တာနဲ့သူပေါ့နော်ဟိုဟိုတူသူလုံးနဲ့မတူဘူးတူသူလုံးနဲ့တူတာလေးလည်းအများကြီးရှိရပေါ့ဟုတ်ဟုတ်အဲပြောမလဲအခွင့်အရေးလေးတခုပေါ့နော်ထဲအတွက်ဒါကိုယ်ကစီနီယာကြီးတွေနဲ့အဲလူရှိကားကြီးတွေရိုက်ခွင့်ရရဆိုတာထပ်တို့လိုအငယ်တွေဂျူနီယာတွေအတွက်ကကြတော့ဒါငယ်တော့ဆိုအရန်ဟိုဖြစ်နိုင်မှာမလားလို့တော့တွေ့ရအိမ်မက်ပေါ့နော်အခုချိန်မှာလက်လန်းမိလာခဲ့ပြီအတူတူတွေ့ရိုက်ခွင့်ရရဆိုတဲ့အချိန်မှာအကောင်းဆုံးဘလို့စူးစမ်းမလဲကိုကြောင့်အောင်နောက်ချက်မဖြစ်အောင်ဘလို့နေရမလဲအဲပြောလို့ရှိရင်ဘလို့ဒီအခွင့်အရေးလေးမှာအဲဘလို့မျိုးလေးတွေကိုယ့်ရဲ့အမှုပြလေးတွေကိုအကောင်းဆုံးပေါ်ပြမလဲဆိုတာလေးတွေပေါ့နော်အဲ့ဒါလေးတွေကတော့စဉ်းစားရတာပေါ့နော်အဲအခွင့်အရေးဆိုတာတစ်ခါလုံးမရအောင်လေရတဲ့ခွင့်အရေးလေးပေါ်မှာအကောင်းဆုံးစူးစမ်းမယ်အဲကိုယ်ယူတဲ့အမှုပညာပေါ်မှာအကောင်းဆုံးစပြခွင့်ရမယ်အရန်ကျင့်နေပါတယ်ပြောပါရဲအဲပြောလို့ကိုနေတို့လည်းပြောကိုနေတို့အသားအရင်ပြောခါကြတော့လို့ပြောထားအသားပြောရည်ပဲလုံနေပါတယ်တွေ့လိုက်လို့ရှိရင်မင်းသမီးလေးတွေကပုံပြီးဖြူတက်တာပဲများရဲ့လေ။ဟုတ်ကြမင်းသမီးလေးကလည်းမဲနေမှာဆိုလို့ဒီရက်ပိုင်းအားချောင်းမှာတွားချင်တာတော့မတွားရဲဘူး။အဲ့လိုတော့မရှိဘူး။ဒါဟိုဟာတကားလေးပဲဆိုတော့လေ။သူ့လောက်ွက်ကိုလောက်ွက်ဆိုတာထဲဇက်ပေါ်မူတည်ပြီးတော့သူ့နေရာကိုနေရာလေးနဲ့ကိုအဲလှနေဖို့ပဲပေါ့နော်။အဓိကကိုကြားရနေရာလေးမှာလှနေမယ်။ကိုကြားရနေရာလေးတွေမှာအဲကိုတောင်းဝင်ချင်းနေမယ်။ကိုယ်စရုပ်ကလေး character တွေပြပြနေမယ်ဆိုရပါပြီထူးထူးခြားခြားတော့ drama set တွေလိုမျိုးအဲ character ထူးထူးခြားခြားနဲ့ acting heavy တွေလောက်ရတဲ့အဆင်းတော့မပါဘူးအဓိကတော့ဟာတာဆက်လေးမှာမင်းသားတွေအဲမင်းသားရဲ့ဇက်အဓိကများတယ်ပေါ့နော်အဲထို့မင်းကလေးအနေနဲ့ဒီ drama ရှိတဲ့ဒီဇက်လေးကိုလိုအပ်တဲ့နေရာနေပြီးတော့နောက်တဲ့နေရာနေပံ့ပိုးပေးတဲ့အနေထားလေးတော့ပါပဲဟုတ်ဘုန်းတော်နဲ့လားဟုတ်အလုပ်ဟုတ်လားပထမဆုံးဆုံးတာပါဟုတ်အော်ပြီးတော့ဒီစက်ပေါ်မူတီလိုက်ဖက်မဲ့အဝတ်စားပြင်ဆင်မှုလေးတွေပေါ့အဲ့ဒါလေးတွေတော့အကောင်ဆုံးအခုပြင်ဆင်နေရပေါ့နော်ပြီးတော့ဇက်အတွက်ဒီဇက်ရုပ်အတွက်အဲဒီ character လေးကိုဝင်ဖို့အတွက်ပေါ့နော်ဟိုတော့ဇက်လေးနဲ့ဇက်လေးဖြစ်တဲ့ကြောင့်မလို့နည်းနည်းပြင်ဆင်ရမယ့်ဟာလေးအခုနဲ့မတူတာလေးရှိရပေါ့အဲ့အပိုင်းလေးတွေတော့အသေးစိတ်ပြင်ဆင်နေပါတယ်သားပြုရဆိုတော့ဟာတာပေါ့နော်ကိုယ့်ဘာပါလိပြောတာပါအပရဲ့ပါရဲ့တရုတ်ဆောင်ပိုင်းမှာရောဒီကိုလို့စမတ်ကြောင်နေတက်တယ်ကိုကိုအသားရည်ပိုင်းဘီယူဆိုင်မှုပိုင်းအစုံပေါ့ဘက်ဆုံးမှာကိုနေတို့ကတကယ်လေးစားအားကြရဲမှာပါပါရဲ့ရှင်ဟုတ်ဟုတ်ဟုတ်ကဲ့သူချစ်ခင်လည်းလာတော့မယ်သူကရင် series တွေလည်းထွက်ဖို့ရှိပါတယ်လို့အားပေးကြပါအောင်ပြောချင်ပါတယ်ရှင်ဟုတ်